အားလုံးပဲမင်္ဂလာပါရှင် My Style မြန်မာရဲ့စေတီတို့အကြောင်းအစဉ်စဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ကမ္ဘာကျော် Bollywood မင်းသမီး Deepika ရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုပြပေးသွားမှာဖြစ်ပါတယ် ဒီပီကာကို1996ခုနှစ်ဇန်နဝါရီလ9ရက်နေ့ကဒိမတ်နိုင်ငံမှာမွေးဖွားခဲ့တာဖြစ်ပြီးတော့အသက်34နှစ်ရှိပါပြီနော်အရင်မြင်ကတော့တော်တော်မှခွန်6မီတာရှိပါတယ်အမြဲတမ်းပြောနေတတ်ပြီးတော့အကကရတာနှစ်သက်တဲ့ဒီပီကာကပျော်ရွှင်စရာကောင်းတဲ့ငယ်ဘဝကိုရရှိခဲ့တာပါဒါပေမဲ့ငယ်ငယ်တုန်းကပေါင်းသိန်း23ရေးသိမ့်မကောင်းတာကြောင့်တကယ်ချင်းသိမ့်မရှိပါဘူးတဲ့ ရုပ်ရှင်သရုပ်ဆောင်လည်းဖြစ်ထုတ်လုပ်သူလည်းဖြစ်တဲ့ဒီပီကာကဘောလိဝုဒ်ရုပ်ရှင်လောကမှာအနုပညာရှင်အမြင့်ဆုံးပေးရတဲ့မင်းသမီးတွေထဲမှာတူဦးပါဝင်ဖြစ်ပါတယ်။ဒါဖြင့်ထင်ပေါ်ကျော်ကြားဆုံးအနုပညာရှင်တူဦးဖြစ်သလိုတစ်ထောင်16ခုနှစ်မှာထိုင်းမဂ္ဂဇင်းရဲ့ကမ္ဘာလွှမ်းမိုးမှုအရှိဆုံးပုဂ္ဂိုလ်တရားစီရင်မှာဖော်ပြခံခဲ့ရပါတယ်။ အသက်18နှစ်အရွယ်တုန်းကကလေးမော်ဒယ်ဖြစ်စတင်လုပ်ကိုင်ခဲ့ပူပြီးတော့ 2004 ခုနှစ်မှာမော်ဒယ်ဖြစ်အချိန်ပြည့်လုပ်ကိုင်ခဲ့ပါတယ်။ 2005 ခုနှစ်မှာတော့ဖက်ရှင်ရှိုးတစ်ခုမှာပွဲဦးထွက်ရှောက်လန်းခဲ့ပြီးတော့အဲ့ဒီနှစ်မှာပဲမော်ဒယ် of the year ဆုကိုရရှိခဲ့တာဖြစ်ပါတယ်။ 2006 ခုနှစ်မှာတော့ပထမဆုံးပွဲဦးထွက်ဆက်ကထွက်ရှိခဲ့ပြီးတော့အနုပညာအလုပ်ကိုဒီဇိုင်းမတ်လုပ်ကိုင်ခဲ့တာဖြစ်ပါတယ်။ ၂၀၁၆ခုနှစ်မှာချစ်သူဖြစ်သူနဲ့ရွှေလက်တွဲခဲ့ပြီးတော့မင်္ဂလာပွဲကိုခခန္ဓာနာကျင်းပခဲ့ပါတယ်။အီတလီနိုင်ငံမှာလက်ထပ်ပွဲနှစ်ပွဲကျင်းပခဲ့ပြီးတော့မွန်ဘိုင်းမှာလည်းမင်္ဂလာအိပ်ခံပွဲကိုကျင်းပခဲ့ပါတယ်။ဒါကတော့ဘောလိဝုဒ်ရုပ်ရှင်လောကမှာတာမကကမ္ဘာပေါ်ကပရိသတ်တွေရဲ့အားပေးချက်ခင်မှုကိုရရှိထားတဲ့ဒီပီကာနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တ
ြောင်းကိုဆက်လက်ဖော်ပြပေးတော့မှာမလို့ဆက်မြှင့်ကြည့်အားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်